Culture Beach. Yo, ma fi lo fai pieno in yaga ciao non lo na vettire tu vuoi ma so pie pieno come le nini già che le trauma va tao ciao tao hai chiosa tu mi di lo ne lunghe ti awa ci a tu ne nai ngan do lo so fa gabi me so fo yaga ma la ne lunghe e ne le shio ma la ca fone da gaine ciao so gai ciao sei dia pipo da mia ne fai vola da foto già di da ma poi e ni con yala ne arai ha oro sa fe mi ne arai ma hi con yama pa vo tu bega ciao sia le a ti ca ca ci co ci fa ti no ti na ta mai na mai so ni la pa vi tu tu shi da kain do le cha do le ki chao na vi ma to sa ku ku da ပြတ်သွားရင်အိမ်ကပြန်ပြီးတော့သီလောင်လောင်ပြီးလက်ထဲက secret လေးမိမတိတ်ခင်တော်လန်တွေကြားမှာချောချန်စင်ရတဲ့သီစိတ်ဝင်တောင်းတောင်းစင်းနဲ့မောက်တမောင်ရဲ့ keep thing ပွင့်တရမမီရောက်မှာထိုင်းသားလေးမောင်းမှာချက်ကမြန်မာဆိုပြီးနှိတ်ချင်းအော်မြန်မာချင်းချင်းလည်းညည်းစက်လျက်ပဲတင်းကွင်းကထွက်ရစင်းရဲ့ချက်တဲလာပြီးဂျင်းနဲ့ချက်တဲမင်းတို့ကပြီးရပလင်းလေးမပြတ်ထမင်းလည်းမငှပဲအော်ကူကူဆို Facebook ပေါ်မှာတင်းမတက်စဲအတားပြစ်တဲ့လေးနဲ့ရှောင်ရကြပြီကိုရန်ချတာတာယာနဲ့လူငယ်တွေကိုမြှောက်ပေးချပြီအိမ်မက်ပြောင်းနှောင်းနေလာပြီအသက်တွေလည်း blast day as day လူတွေရထရောအချောင်းမတူများပေါ်ရဲဆိုဆောက်ရင်းမမကြည့်အာဒါမှတရားတွေပဲကွာနားစင်ကြလဲပွဲစားကထောင်ချမယ်လို့ချင်းချောင်းနေလဲအိုင်းမမြတဲ့အတွက်ခိုင်းရဲကိုပိုင်နေဆိုတာနဲ့ဘသူမှလက်ချဝင်မတားရဲတိုင်းတစ်ပါးမှာတရားမွန်ရတဲ့ဒုလူမျိုးပဲဖျားသခင်မမကဲဘေးချနိုင်ကြချာမှာလှုပ်မရတော့မြမပြပြန်လာပြီဆိုတာနဲ့တုတ်မကြီးကိုပေါ့ချရောမကဲလဲဒုက္ခတော်မှာတော့ဘသူမှလက်စင်ပြလာတော့ဖို့တရားမပြောအားလုံးကလှုပ်တဲ့လှုပ်နေပြီချီဖန်နဲ့ flow ကရောစိတ်မလေးတွေနဲ့လက်တဲ့အစနာထောက်ကြအလုံးစုံတည်နေတော့မူနေတယ်လို့အတင်းထားထားလှုပ်ပြငါတို့မှလူလူကိုမှတ်တရားတွေရှင်းပြမရဒုက္ခလက်တွေမှာတကယ်ခံလိုက်ရတာကမေပေါ်ဝါမမဟုတ်တာ Ready Bella Hey keep on leading name again we been linking ရင်းလေးတွေလောက်ရတာပြည့်လွယ်တယ်မခန္ဓာကိုဒီကပါမြေပေါ်ကစိတ်ွက်တဲ့ရင်တော့မင်းမြင်မြင်ဖတ်ထားလိုက်ရအောင်ချီဖတ်ဆိုတဲ့ကောင်ကောင်မဒိတ်ပဲမမဲ့ Everything ကိုခုစီမမေးနာရောက်လဲအဖေကငါစိတ်နဲ့ရက်တွေပြတ်တော့ရင်တည်သွားတော့တယ်ငါတိဆောက်ထားတဲ့နာမည်လေးရတစ်ဖြည်းဖြည်းရွှေလျက်ပြောက်ကွယ်ကပြေသားမအောင်ဒီမြင်မှာမြင်းစားပင်တွေဟာဘလက်အေးကတော့လဲအုံတော့ချောက်လုံးတို့ချက်တွေးစရာဘလို့တော့ငါသမိုင်းကိုလည်းဆက်ရေးစရာအဲ့တော့မွန်ချက်မှုတွေနဲ့မနဲ့လေးနာရီမှာမြန်မာပြည်ကတစ်ဖက်ပြေးလာဂျုံကဆက်လေးပုံရှုပ်ွယ်ရှုံးနေမြောက်ကြီးရောက်လာပြီမဲဆောက်ကိုလမ်းလျှောက်ဒါက6နာရီမြန်မာပြည်တောင်တန်းကြီးရဲ့ငေါ့နောက်ကကြီးငါဟာအန်ထုတ်မြရတဲ့စိတ်တစ်ခွက်ကိုတောက်လာပြီလူငါးယောက်လမ်းပြနှစ်ယောက်နဲ့တော်ကြီးမြတ်ဘဲမှာရအားလုံးအောင်ပေးပေးအောင်မောင်းလို့အတန်မဲဆိုကောင်းမလေးချက်ပေါင်းတဲ့ထဲမှာချန်ခဲ့ရပြန်လဲမလားလို့မေးတော့ဘူးမှပြန်မလှည့်ကြအဲ့တော့ခံမဲကွာရုပ်ရှင်လိုမဟုတ်တဲ့ရဆွဲများကြမှာလူပေါင်းစုံရောက်ပတ်ဖဲများနဲ့ငွေကြေးခက်ခဲများနေရထိုင်ကြအချက်တဲများနဲ့ပေါ့မြန်မာပြည်မှာတော့အဆိုတော်ပဲဒီရောက်တော့ခွတ်ဆွဲမလားဆရာကြီးတွေကတော့မဘွားပြက်လာသူကြီးငါထက်မှဘူးရှိတယ်ငါအောက်မှဘူးရှိတယ်ဆိုပြီးတော့ချင်းချင်းနဲ့ထားတတ်တဲ့ဟင်းသားပူတော်ပြဆက်မှဘူးရှိအဲ့လူရဲ့မြင်ရတဲ့အနာသက်မှာညမနက်ကပိုင်းဖတ်ထွက်တာနဲ့ဘာကမှပြန်ပြီးရှေ့ဆက်ပြီးဘာလို့မှလဲဘဝ45နှစ်ရွယ်လူကြပြတဲ့ပုံစံနဲ့နေဝင်မှန်းမသိလောက်နေဝင်တော့တတိယထဲမှာတက်လုံးနေသွားရအောင်လေငါဟာတပင်မဟုတ်သေးရင်လည်းသေးပါသေးတော့ဖမ်းရင်လည်းဖမ်းရမယ်တော့ဒီထက်ပိုဆိုးရရှိစိတ်ကြရတဲ့နွမ်းရချူပေါ့နေနမိတ်များလေကငါနားလေထားတယ်ပေါ့ရဖို့ဖမ်းတော့တော့အကုန်လုံးတားတယ်ကြာလာ fuck နာလွတ်မြောက်လာခဲ့ပြီမိုးပြန်ရထိုင်းနဲ့မြို့ငါဆွရောက်လာခဲ့ဒီလောက်ဆိုရင်ဝင်ကျွေးလည်းကျွတ်လောက်ပါရဲ့ future ကိုလောက်ပါရဲ့ကွာဘန်ကောက်ကဈေးပေါ်သောဖတ်မှန်မှန်ဟာနေ ID ပြောင်းဝင်ရတဲ့နေရာတွေသွားလို့များတယ်ဘွားတယ်ဂျီဖန်နဲ့ငါညနေတိုင်းမူလူအင်ကိုရန်တက်တာနှင်းကိုတွေညနေမှအလေးချနွမ်းပန်းများဒီလိုနဲ့ငါမှရှိရပတ်ဆက်ဟာလုံးဝပါလာငါတထားတဲ့တက်ပညာဟာဒီမှာသုံးစားမရပါရက်ကူပဲပြီးတောင်းရင်လောကရန်ကိုပြစ်ပုံချခြင်းငယ်မှန်တဲ့အဆုတ်ပြတ်သက်သွားတာ14တက်ခုံချခြင်းနဲ့အထိဒီခါဒီစက်ကိုလိုလိုက်ခြင်းနဲ့မတော်ဆမိုးတဲလို့ညိုလိုက်ရင်တင်တန်းမှာမြေသိမ်းတန်းလေးတွေရတဲ့ကတိတ်တဆိတ်ပင်တက်ကိုရှာရင်ရန်ကုန်ဘူးသာချက်ချင်းပြေးဖက်လို့ငိုလိုက်ခြင်းနဲ့တတိယနိုင်ငံလည်းမသွားချင်ဒုတိယနိုင်ငံမှာနေတော့လေတရားမွေတကယ်လို့မျက်စုံတက်ချမားရေဆိုတဲ့တွေးငါ့ဘဝလေးနဲ့ငါပြန်ရချင်အရန်ပြောတာငွေချင်းတွေဘန်ကောက်ကိုလာလဲမယ်ဆိုတဲ့အတန်ကြာရင်မိသားအတိုင်းတစ်ပတ်မှာခူတန်တီနှုံအားနေစေပတ်စံလေးပုံပွေးပွဲစားရဲ့စကားကိုယုံစားနေခဲ့စေယုံသူ့ရဲ့ခြေနှင်းဘက်မှာအခြေခံလူမာရီနဲ့ထိုင်ကုန်တော့မပြီးတော့တန်ဖိုးကကုန်ကြချေကွဲမင်းတို့ထုံခိုင်းတိုင်းမျိုးမလို့ကခုံးဝင်လာလို့လားဒါမှမဟုတ်မင်းတို့တော့နွားလို့ရုံးမဲ့မြန်မာမို့လားလောကကြီးတူရာတော်လားသာတူရာပါလို့များမင်းတို့
တမြထတဲ့နေရာကိုမြန်မာဆိုရင်လာလို့မရဘူး General Walker နဲ့တွေ့ ठी သူဘောဝေးကြီးတစ်ချင်းလေးတွေခေါင်းထဲမှာရေးထားတော့မြန်မာလူတို့ချင်းချင်းပွဲသားကလိန်ပြီးပြေးတယ်ဘာဝမှာလူတို့စောက်ချင်းကောင်းစေနိုင်တဲ့စေမရှိသူများနိုင်ငံမှာတရားမဝင်နေရတာမလွယ်ဘူးကနှစ်ခုကကြတဲ့ချွေးဆက်တွေက AR 10ခုသာတကယ်တမ်းဒုက္ခရောက်တော့ဘယ်သူမှလာမကဲဘူးလားဘန်ဆယ်လိုနဲ့ Star Stone တော့မတည်ဘူးလားဒီကြားတဲ့ဆရာကြီးတွေကတစ်ချင်းလေးထွက်ပါဦးဘေဘွားလေးပြတ်ချင်းတော့ပြတ် I don't really give a fuck လုံးမနိုင်ဘူးပြောင်းပြောအစားနာမနေလို့မင်းတို့တီးတာမင်းတို့ရဲ့နိုင်ငံရေးအာသာပြေဖို့ဗလာသာရှိရင်ငါရဲ့ဘက်မှာကာလာထည့်ခြင်းနဲ့ကောင်းနေရစားလောင်မှုမြင်ပြန်ပြီးအတွင်းကိုလာလောင်လို့ဆွဲနိုင်ငံရေးသမားတွေတီးတာအားချဖို့ပဲလူငယ်တွေဘာလို့ပါညာလို့ပါပြောနေရအောင်မင်းကဘာကောင်းဖို့လဲတိုင်းပြည်ရဲ့ပြေးရတော့အရင်ကတွေ့ရရင်ငေးကြတဲ့လူတွေကငါတို့ကိုမလေးစားတော့စကားနဲ့လင်းဆိုင်မှာပြန်တဲ့ချင်းလာလူသုံးယောက်ကငါ့ကိုလာပြီးကိုယ်စကားပြောG fuck up low net flow ကြီးရဲစော်ကားမြောက်သီးခန့်စိတ်ကိုချုပ်ပြီးပြင်မဲ့လူလဲကောင်မှာစားရှင်ရထွက်ခဲ့လို့မင်းလေးပြီး3မိနစ်ကြာမှာငါတကုံလုံးသူတို့တွေးနေကြီးနောက်တစ်နေ့မနက်ငါ stress ပြမှာတွေးနေ6သွေးလေးအမှုပွဲသားဘသူလဲကွာကြီးလိုက်တော့စောင့်မိကခိုးဝင်လာတဲ့ကောင်တွေတရားဆွဲမယ်လို့ချိန်သွားတယ်အဲ့တော့ဘာတတ်နိုင်မှလဲဒီမှာမင်းရဲ့ရောကြီးသိမ်းသားတယ်လူကြီးရဲ့လူပေါင်းအောင်ချိန်မိခံရခနဲ့တဲ့အတန်တွေကိုပြန်မပြောနိုင်တိတ်ဆိတ်ခံလာနောက်နိုင်ငံသွားဖို့ကြတော့ငါလူချင်းနဲ့ဘွားမအမေနဲ့ဖော်ထားခဲ့ရမယ်ဆိုရက်တရားခါလို့နိုးရနဲ့ရက်တော့ပြန်အိတ်ဒီဘက်ကနေပြီးပုံစံတူနေရများမှာမထူးဆန်းငါနေဤတခါလူလေးမနှက်စာတိလေစာညသာဟာရေးသာရှိမိဒီမှာဘာလို့နေလဲမင်းလဲငါမှဖြေရမရှိထားနိုင်ငံသားမြန်မာပွဲသားငါတို့လိမ့်စာတွေမင်းအချိန်မွေးဖန်ခိုင်းလို့ရတယ်ဆိုပြီးတော့ချိန်ကြောက်တာတွေတွေ့ပတ်စံလဲပြီးအောင်ကြခံပြီးတော့လေတောင်းမှရပဲနေမှာဘာဖြစ်မဲဆိုတာမသိတဲ့အကြောင်းကဘောကဘယ်လိုတွေးတွေးတုံညသာရှိတယ်ကြောင်တဲ့ထဲကိုရေးတကူလို့ငါခုံချတာပြီးဆုံးပြီးဆက်တယ်ဆယ်မလို့ဘုံဘွားကိုခုံပြတာပြီးအဲ့ဒါကိုမင်းယုံလားမယုံလားငါမသိငါဟာ15နှစ်မှသူများနိုင်ငံနဲ့ဖိုးပြီးလူများကြီးရဲ့အချစ်ခံမုန်းခံပြီးငါအတွက်ထုံးစံရှိတဲ့ရောင်ငါယုံခံပြီးရှုံးမိသားလူတယောက်တော့ထပ်မရှုံးရမရှိငါဟာတွေ့ကြုံနေအားလုံးကိုရှာကြံလာခဲ့ချိုးတွေကမာတန်ကြလဲချိုးတွေကတာမန်ပါပဲနောက်ဆုံးမှဘသူတွေကနာခံပြီးတော့သူတွေအသာဆိုင်ရလဲတန်ဝေကလွဲပြီးတော့ဗာကြံပါတယ်လဲငါပြန်လာခဲ့တီဗီသားတချို့ကစူမယ်ဆဲမယ်လောက်ခဲတော့လက်ခုပ်ထိဒုက္ခရောက်တော့ကုကဲခဲ့ရွေးချယ်ရမရှိတော့ဘဝမှာမင်းတို့ကိတ္တယူမယ်ကဲငါရင်ထဲမှာဘာမှမရှိတော့ဘူးအဖြူနဲ့အမဲမင်းတို့ရဲ့စံချိန်စံနှုန်းတွေကြားထဲမှာငါအိမ်ပြန်လာခဲ့တာကလည်းအမှားပဲမလားရတယ်ထားခဲ့ပါအားနေလာတဲ့ငါစိတ်ကိုငါမညှင်းသေးတော့ငါပါဆက်လို့ရမလဲဆရာကြီးဖြစ်တဲ့မင်းပဲပြော Rose Rose